ော်တို့ရှေ့ပြည်သားမြို့နယ်မှာနေထိုင်ကြတဲ့ဆရာသာရှင်ကိုဆန့်ကျင်တော်လှန်နေကြတော့ကျောင်းသားပြည်သူရဟရှင်လူတွေသူဝဲရောက်ရှိနေကြခြင်းဟာကျွန်တော်တို့ရှေ့ပြည်သားမြို့နယ်ကနေပြီးတော့အာဏာရှင်ကိုဆန့်ကျင်ရတဲ့အစံဖတ်ဖေအိုသူရဲ့တက္ကသပြမှုကိုအဲရပြီးတော့တောက်ဆုံးခဲ့တဲ့ကျွန်တော်တို့ရဲ့ရှင်သွေးကျွန်တော်တို့ရဲ့ကလေးကျွန်တော်တို့ရဲ့တာရနာမောင်ကြီးအောင်ထက်နိုင်ွက်ဝန်နေချင်းအထိမ့်မဲ့အကန့်အောက်ကိုတက်ရောက်နေကြတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီခန်းတော်ရောက်ရှိနေတဲ့ပြည်သူလူထုတရားလုံးကိုအရှင်ဦးဆုံးဟောကြားခြင်းပါတယ်။ဝန်နေချင်းဆိုတာတိတ်ဆိတ်ချင်းကိုပေါ်ပြပါတယ်အကြောက်တန်တော့ကြာရလောက်တဲ့အထိတိတ်ဆိတ်ဆိတ်ဆိတ်နဲ့ဒီကြပြကိုနားသင်ပေးကြဖို့ကျွန်တော်အတူပဲမြစ်တာရက်ခံပါလေဒီကြပြကို78နဲ့78ရင်ကြရင်လည်းဖွင့်နေသူဖွင့်စီကျောင်းသားကောင်းသောကိုမင်းကိုနိုင်ကိုချင်းမီတို့ဦးဆောင်တဲ့78မျိုးသက်ကနေပြီးတော့ကိုချင်းမီကိုတိုင်ရေးဆက်တဲ့ကြပြဖြစ်ပါတယ်ကြပြကိုကျွန်တော်တခြားသွားမှာဖြစ်ပါတယ်သိစိတ်စွာနဲ့နောက်ထောင်ပေးကြဖို့ကျွန်တော်ထူးပြစ်တာရက်ခံပါတယ်မျိုးဆက်တို့တွေ့ဟောဒီမှာကြည့်ရောတက်တို့တွေးတယ်အစိမ်ပြင်းပြင်းနဲ့မြေကဘာအနက်စီစဉ်ခဲ့ပြီဟောဒီမှာနားထောင်ရောဆက်တို့တွေးတယ်အရက်စံမျက်နှာပေါင်းစီကျွေးကြော်တန်မြည်ဟီးခဲ့ပြီတီတုအာနာတီတုပြန်ပေးတီတုအာနာတီတုပြန်ပေးတီတုအာနာတီတုပြန်ပေးဘက်သက်သူတို့ဝိညာဉ်ထာဝရရှင်ရပြီအတန်းဖက်သမားများမောက်ကြတဆုံးရမည်ပုံကိုချင်းမီချစ်သက်ချင်းရင်ချရင်နဲ့ဖွင့်လင်းဓုဖွဲ့သည်ကျွန်တော်စကားနိုင်ငယ်တော့ပဲပြုပါတရှိကျွန်တော်တို့ဒီကနေ့ညနေပိုင်းမှာပဲကျွန်တော်တို့ဒီလူလူတရားလုံးကမဲပေးရခဲ့ကြတယ်ကျွတ်တော်ကိုယ်စားလှယ်ပေါင်း400ကျော်ရဲ့ကိုသားပြုထားတဲ့ပြည်တော်စုကျွတ်တော်ကိုသားပြုကော်မတီကပြည်တော်စုအစ်စ်အစိုးရဝန်ကြီးတွေကိုဖွဲ့စည်းကြောင်းကြေညာခဲ့ပြီးဖြစ်တယ်ဆိုတာကျွန်တော်တို့ပြည်သူတွေအားလုံးသိကြမယ်လို့ထင်ပါတယ်ဟာဟာကျွန်တော်တို့ပြည်သူတွေကရစ်ဆက်တင်ရောက်လိုက်တဲ့ပြည်သူလွတ်တော်မြို့သားလွတ်တော်ပြည်အောင်လွတ်တော်ကိုယ်တော်တွေရဲ့ကိုယ်တော်များကအစိုးရတရားကိုကိုယ်စားပြုပြီးတော့ထုတ်ပြန်လိုက်တဲ့ယာယီအစိုးရဖွဲ့ဖြစ်တဲ့အတွက်ကြောင့်ဒီအစိုးရသည်လက်ရှိကျွန်တော်တို့ပြည်သူအားလုံးရဲ့အစိုးရတရားဖြစ်တော့ထောက်ခံပါသလားကမာဂလာထောက်ကမာဂလာတာဟာတီလူသဘောထားပါမဲလိန်နဲ့မဲခေါ်တယ်လို့ပြောတဲ့သူတွေဒီအတန်ကိုကြားပြီးနားထဲမှာအချက်တရားကြားပြီးတော့အဲ့ဒီအချက်တရားတွေအောက်မှာဘဝတွေဆုံးကြပါသည်ကျွန်တော်တို့ပြည်သူတွေဒါပြောင်းဆန္ဒမဲပေးခြင်းပါအဲ့ဒီလိုတီတော်စုစစ်ဆိုရဖွဲ့ဖွဲ့ပြီးပြည့်တဲ့ CRPHD ကျွန်တော်တို့ပြည်သူအုပ်ချုပ်ရေးအဖွဲ့ဓာကာလပြည်သူအုပ်ချုပ်ရေးအဖွဲ့တွေကိုဖွဲ့စည်းနေကြပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ချက်ပြည်သားမြို့နယ်ဒီလဲဓာကာလမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကိုဖွဲ့စည်းခဲ့ပြီးဖြစ်တယ်ဖွဲ့စည်းထားတဲ့ဖွဲ့စည်းပုံကိုလည်းကျွန်တော်တို့ဓာကာလပြည်သူအုပ်ချုပ်ရေးအဖွဲ့ချက်ပြည်သားမြို့နယ်ဆိုတဲ့ page မှာဝင်ရောက်ကြည့်ရှုရင်တွေ့ရမှာဖြစ်ပါတယ်လွတ်တော်ကိုယ်စားလှယ်များပါဝင်ပြီးတော့ဖွဲ့စည်းထားတဲ့ပေါ်ဒီတရားဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တရားပိကလက်ညှိုးချက်နဲ့တရားပိကဖွဲ့စည်းတဲ့ပြည်တော်စုအစ
ိုးရပွဲရဲ့အောက်ကနေပြီးတော့မိမိမျိုးနယ်မှာရှိတဲ့မျိုးနယ်သူမျိုးနယ်သားတွေပြည်သူလူထုတွေရဲ့လုံခြုံရေးကာကွယ်ရေးပြည်သူတွေအသက်အိုးအိမ်တို့ကိုစောင့်ရှောက်ပေးမိဂျာကာလမျိုးနယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကိုပြည်သူတွေအားလုံးထောက်ခံကြဖို့လိုပါတယ်ဒီလိုထောက်ခံမှုကနေပြီးတော့မှဒီနေ့ကျွန်တော်တို့မျိုးနယ်ကနေအာဏာရှင်ကိုတော်လှန်ရေးကြောက်တုံးသွားခဲ့တဲ့ကျွန်တော်တို့ရဲ့ရေသွင်းကလေးမောင်ညီကြီးအောင်တက်နိုင်ရတော့အသက်300ဒီမြောက်ရပြစ်ပေါ်တဲ့ရဲ့အတွက်ကျွန်တော်တို့အားလုံးညီညီညွတ်ညွတ်နဲ့ကာကွယ်သွားနိုင်ကြမှာဖြစ်ပါဘူး။အကြောင်းရကာလာပြည်သူအုပ်ချုပ်ရေးဖွဲ့ကနေပြီးတော့အဝင်းရှာရအောင်ချုပ်ပြီးတော့ရက်ဖွဲ့အသက်ပြည်သူအုပ်ချုပ်ရေးဖွဲ့များဖွဲ့ပြီးတော်ရဲနေပြီဖြစ်တဲ့အတွက်ဒီနေ့အကြပ်ပတ်မှာလို့တမတ်ခံရတဲ့တေုပ်စုကိုဒီနေ့ပညာရအချိန်ကစတင်ပြီးတော့ဒီသူပြည်သားအားလုံးတို့ဒီမိမိတို့ဤကုက္ကံကာကွယ်ပိုင်ခွင့်ရမိမိတို့ဤအတော်ရင်ကြီးတယ်ကိုဒီမနောက်ချက်လာနိလက်တက်ကန်ရက်ကပတ်ကထနကန်စက်တအားအကြပ်ပတ်မှာမှာဖြစ်တမတ်ပြီးတော့ဒီနေ့ကစပြီးတော့ကုက္ကံကပ်ပွဲကြဖို့ဒီနေရာကနေကျွန်တော်တက်ကြွပါလေဒီနေရာကျွန်တော်တို့ဓာတ်ပြည့်အစီအစဉ်လေးတစ်ခုကျွန်တော်တို့ချက်ပွက်ပြပါအခုမှကျွန်တော်တို့ရောက်ရှိလာတဲ့ကျွန်တော်တို့ရဲ့တဆင်းသွားတဲ့လူလေးဘောင်ကြီးအောင်အောင်တက်နိုင်ရဲ့ဆရာအရေးဖြစ်တဲ့ဆိုင်ရေးဆရာချန်ကြီးဟန်တာဘီဟာနေပြီးတော့ One AG 2000စကားလေးပြောကြားပေးဖို့အစီအစဉ်လေးဖြစ်ပါတယ်ခင်ဗျာအားလုံးသဘောတူပါသလားခင်ဗျာအဲ့ကျွန်တော်တို့ဆရာချန်ကြီးဟန်တာဘီမှာပြောကြားပေးပါရင်ဒီစားစွာဘာသာအပါလေခင်ဗျာဆရာဒီကလေးကိုဒီပုံများစွာကျူးကျူးဆောင်ဆောင်ပေးတယ်ဆရာအရင်ပြောလဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကျွန်တော်ဆာရေးဆရာဆန်းကြီးဟန်တာဝီဖြစ်ပါတယ်ခင်ဗျာကျွန်တော်ကချွေပီတာမြို့နယ်ချွေမြို့ဝင်ဇီကုန်းကျောင်းတိုက်ကြီးမှာစပီကင်းတင်တဲ့ပညာရှင်မုန်းမြောင်များစွာကိုပညာတတ်ပေါင်းထောင်များစွာကိုဝေးထုတ်ပေးခဲ့တဲ့ဆာရေးဆရာတယောက်ဖြစ်ပါတယ်ကျွန်တော်ဟာအားလေးမောင်ကြီးအောင်ထက်နိုင်တဲ့ကိုကိုအောင်ထက်နိုင်တို့ရဲ့ဆရာအရင်းဆိုရင်လည်းမပါပါဘူးကျွန်တော်နှစ်ပေါင်းများစွာအင်္ဂလိပ်စပီကင်းဘာသာပေရဘာသာပြန်ပညာရေးကိုနှစ်ပေါင်းများစွာသင်ပေးခဲ့တဲ့ဆရာဆိုရင်မပါပါဘူးခင်ဗျာကျွန်တော်တို့28ရက်တလ2021မှာကြာဆုံးသွားတဲ့တာလီမောင်ကြီးကြီးအောင်ထက်နိုင်ရဲ့ဇာပနာပွဲအခမ်းအနားပြင်ပရည်အတွက်ကျွန်တော်တို့အာဂျင်နာအားလုံးကိုဦးစီးရတဲ့ဒီနေ့ဆိုရင်တာလီရဲ့နေချာပွဲအခမ်းအနားအစားဆုံးအတွက်ဘန်ဂိုဖေယွန်ကြီးကဒီကနာအကြောင်းထုတ်တဲ့ဒိသမန္တနာအစားဆုံးကူညီခဲ့ရတဲ့ဆရာဆိုရင်မမားပါဘူးခင်ဗျာအဲ့တော့ကျွန်တော်တခုပြောချင်တာကဒီလိုဆန္ဒပြမှုတွေလမ်းပေါ်မှာဆန္ဒပြမှုတွေခြုံချင်းသွားရင်လမ်းပေါ်မှာလူတွေတယောက်မှမရှိတော့ရင်ခမရောအိမ်ချစ်ကိုတနပ်ပြောင်းရတဲ့ဒါပြီးတော့ချိန်ထားပြဆိုတာခမရောသိထားကြပါဟုတ်ရဟုတ်ရဟုတ်ရတော်တော်မှာကျွန်တော်ပြည်သူတွေငြိမ်းချမ်းသောဆန္ဒပြမှုကိုဒီမတရားဆက်အောင်ရှင်စစ်ကောင်စီဆိုရကလမ်းပေါ်မှာကျွန်တော်ငြိမ်းချမ်းသောဆန္ဒပြမှုတွေထုံချင်းသွားသူတို့လုံးလိမ့်မယ်အဲ့ဒီလိုလုပ်ပြီးရင်ခမောင်းရဲ့အရှိကိုသာပြီးတော့တက်လက်ပြောင်းဝရနေတာချိန်လိမ့်မယ်အဲ့ဒါခမောင်းတို့ကြည့်ရကျွန်တော်
တို့ချင်းရဲ့တရားမျှတမှုကျွန်တော်တို့တို့ချင်းရဲ့ငြိမ်းချမ်းမှုကျွန်တော်တို့တို့ချင်းရဲ့ဖော်ပြဒီမတ်ကျေးဇူးဒီဆောင်ရဲ့Oh, my God.